မနေ့ကဘုံပိုင်ဘုံလေးမျိုးဆရာတို့ပြောခဲ့ပြီးပါပြီ။ခဏိပရိသန်ဒီလေးမျိုးဆက်ပါမယ်။စာမျက်နှာ142ပါ။ပရိသန်ဒီလေးမျိုးဆိုတဲ့ဟာကပရိသန်ဒီစိတ်19ပါးကို4မျိုးပိုင်းခြားပြခြင်းဖြစ်ပါတယ်။အဲ့တော့ပရိသန်ဒီစိတ်19ပါးကဘာတွေတော့ဆရာတို့ဝိပဿစိတ်တွေပါပဲအဲ့တော့ဥပိ္ပခာတန္ဒီနာစိတ်2ပါးမာဝိပဿစိတ်7ပါးမဟဂုဝိပဿ9ပါးအဲ့တော့ဒီဝိပဿတွေအကုန်ပါတယ်ပြီးတော့အဟိစိတ်တွေကတော့ဥပိ္ပခာတန္ဒီနာစိတ်2ပါးပဲပါပါတယ်ကဲဆရာတို့နံပါတ်1ကအပေပရိသန္ဓေတဲ့အပေဘုံမှာပရိသန္ဓေဖြစ်စေတဲ့စိတ်ပါပဲအဲ့ဒီစိတ်ကတော့အကုသလဝိပက်ဥပိ္ပခာတန္တိယနာအဟိစေဖြစ်ပါတယ်အဲ့တော့ဒီဇာတ်မှာလည်းနည်းနည်းနော်မြင်သွားတာကောင်းပါတယ်အဲ့တော့အပေဘုံသားတွေကအကုသို့ကံကြောက်အပေမှာပရိသန္တိဖြစ်ကြတယ်အဲ့တော့သူတို့ဖြစ်တဲ့ပရိသန္တိစိတ်ကအကုသလဝိပက်ဥပိ္ပခာတဟဂုတန္တိရနာစိတ်ဖြစ်ပါတယ်ဒါကြောင့်အဲ့ဒီစိတ်ကိုအပေပရိသန္တိလို့နာမည်ပေးပါတယ်နမင်းနမနှစ်ကတော့ကာမတုဂတိပရိသန္တိကာမတုဂတိ9ဘုံရှိတယ်မမေ့ပါနဲ့အဲ့တော့ကာမတုဂတိ9ဘုံကနော်ဆရာတို့နတ်ပြည်6ထပ်နဲ့လူဘုံပါအဲ့တော့ဒီ9ဘုံမှာဒါဒီကာမတုဂတိပရိသန္တိလို့ဒီလိုနာမည်ပေးပါတယ်အဲ့တော့အဲ့ဒါကိုကာကြီးခကွေနှစ်ခုခွဲပါတယ်ကာကြီးကကာမတုဂတိအဟိတ်ပရိသန္တိဟိတ်မရှိတဲ့ပရိသန္တိအဲဒီပရိသန္တိကတော့ကုသလဝိပက်ဥပိ္ခာတဟဂုတ်တန္တိရဏအဟိစေအဲ့ဒါနော်ဒီနောက်တန္တိနာစိတ်ပဲအဲ့တော့ဒီစိတ်နာမည်သိရင်ကိုကအချိန်မရွေးခေါ်လို့ရပါတယ်အဟိတ်ကုသလဝိပက်ဥပိ္ခာတဟဂုတ်တန္တိရဏစေအဲ့တော့သူကတော့ကာမတုဂတိအဟိတ်ပရိသန္တိလို့နာမည်ပေးတယ်။နော်ကာမတုဂတိဘုံမှာဖြစ်တယ်။ဒါပေမဲ့အဟိတ်ပရိသန္တိဟိတ်မရှိတဲ့ပရိသန္တိဖြစ်စေပါတယ်။ခခွေးကတော့ကာမတုဂတိသဟိတ်ပရိသန္တိသဟိတ်ဆိုတာဟိတ်နှစ်တကွဟိတ်နှစ်တကွဖြစ်တဲ့ပရိသန္တိကတော့မဟာဝိပဿေ7ပါးပါပဲ။နော်တခြားတို့ဒီမဟာကုသိုလ်ကံရဲ့အကျိုးဖြစ်တဲ့မဟာဝိပဿေ7ပါးပါပဲ။အဲ့တော့အဲ့ဒီစိတ်10ပါး
ဥပိ္ခာတိုင်းနာစိတ်နှစ်ပါးရဲ့မဟာဝိပ္ပစိတ်ရှစ်ပါးရဲ့ဘောင်းဆယ်ပါးဒီဆယ်ပါးကာမစိတ်ထဲကဝိပ္ပစိတ်တွေဖြစ်တဲ့အတွက်သူတို့ကိုကာမပရိသန္တိဆယ်ပါးလို့တလို့ခေါ်ပါတယ်နော်ကာမဘုံမှာပဲပရိသန္တိဖြစ်အောင်လှုပ်ပေးနိုင်ပါတယ်နံပါတ်3ကတော့ရူပပရိသန္တိရူပဝိပ္ပစိတ်၅ပါးအဲ့တော့ဒီမှာရှားတို့ကြည့်လိုက်ရင်ဒါနောက်ဝိပ္ပစိတ်ပါပဲနော်ရူပဝါစဝိပ္ပစိတ်၅ပါးအဲ့တော့ဒီရူပဝါစဝိပ္ပစိတ်၅ပါးကရူပဘုံတွေမှာပရိသန္တိဖြစ်အောင်သူကလုပ်ပေးပါဖြစ်ပါပြီးတော့အတိညတနဝကကလယုတ်ပရိသန္တိတပါတဲ့အရူပဘုံထဲကနော်ဒီအတိညတဘုံလေးမနေ့ကရှားတို့ပြောသွားတယ်အတိညတင်ညာမရှိတဲ့တရားတင်ညာမရှိတဲ့တရားဆိုတော့စိတ်မရှိတဲ့တရားပဲနော်နာမရှိဘူးရုပ်ကြီးပဲရှိတော့အဲ့တော့ဒီပုဂ္ဂိုလ်တွေ ਆ ဒီမှာတို့ရဲ့ပရိသန္တိကဇီဝိတနဝကကလယုတ်နဲ့ပရိသန္တိတည်တယ်ဒါကရုပ်ပရိသန္တိတပါရှိတယ်လို့ဒါမှတ်သားစရာပေါ့ဗျာနော်စိတ်မရှိဘဲနဲ့ရုပ်ချင်းနဲ့လဲတော့ပရိသန္တိတပါဖြစ်တယ်အဲ့တော့အာလုံးရူပပရိသန္တိကကုင္ကရူပဝါစဝိပ္ပစိတ်က၅ပါးပြီးတော့ရုပ်ပရိသန္တိယတပါဆိုတော့6ပါးဖြစ်သွားပါတယ်။နော်ရူပပရိသန္တိယ6ပါ။ကာမပရိသန္တိကစောစောက10ပါ။ပြီးတော့အရူပပရိသန္တိက4ပါ။အဲ့ဒါအရူပဝိပ္ပစိတ်4ပါးသည်အရူပပရိသန္တိဖြစ်ပါတယ်။နော်ဒီအရူပဝါစရကုသိုလ်ကံရဲ့အကျိုးဒီအရူပဝိပ္ပ4ပါးကအရူပ4ပုံမှာပရိသန္တိဖြစ်အောင်သူကအကျိုးပေးမှာဖြစ်ပါ။အဲ့တော့အလုံးပေါင်းလိုက်တော့ပရိသန္တိယ20ဖြစ်ပါတယ်။နော်ပရိသန္တိစိတ်ကတော့19ပါးရုပ်ပရိသန္တိတပါပါတဲ့အတွက်အလုံးပရိသန္တိ20ဖြစ်သွားတယ်။ကဲအဲ့တော့ဆရာတို့မနေ့ကပြောခဲ့တဲ့တရားဝါဒီ12မျိုးအဲ့ဒီ12မျိုးကိုနော်ပရိသန္တိနဲ့ဆရာတို့တွဲကြမယ်။ကဲဆရာတို့လွဲပါတဲ့အနေနဲ့အလုံးနော်ဖတ်သွားလို့ရပါတယ်။ငရေတရိစံပြိဋ္ဌာသူရကေဟူသောအပေဘုံသားတို့သည်အကုသလဝိပက်ဥပိ္ခာတဏိနာစိတ်ဖြင့်ပရိသန္တိတည်ကြရဲအဲ့တော့ဆရာတို့နော်ဒီဘုံစရာမှာဆိုရင်လည်းဆရာတို့နည်းနည်းဖော်ပြထားပါတယ်အဲ့တော့အပေလေးဘုံကတရိစ္ဆန်ဖြိဋ္ဌာအတုရကေပြီးတော့ငရေဒီဘုံတွေကသူတို့ဘာစိတ်နဲ့ပရိသန္တိတည်လဲဆိုရင်အပေလေးဘုံသည်အကုသလဝိပက်ဥပိ္ခာတဏိနာစေနဲ့ပရိသန္တိတည်တယ်အဲ့ဒါအပေပရိသန္တိပဲပြီးတော့နမနှစ်ဆရာတို့ဆက်ဖတ်မယ်လူဘုံနဲ့စုမာရုံမစာရစ်ဘုံတို့၌ပရိသန္တိအားဖြင့်မျက်စိကမ်းလာတဲ့လူတွေအဲ့ဒီလူတွေကိုဇစ္ဆန္ဒပုဂ္ဂိုလ်လို့ခေါ်ပါတယ်ပြီးတော့မွေးကလေးကနားပင်းလာတဲ့လူဇစ္ဆပတိရပုဂ္ဂိုလ်လို့ခေါ်တယ်ကနပတာရချို့တဲ့တဲ့သူဆိုတော့အဲ့ဒါအနမသိတဲ့ပုဂ္ဂိုလ်တွေပဲသူတို့ကတော့ဇစ္စကာဏဂာဏပုဂ္ဂိုလ်လို့ခေါ်တယ်ထစ်အပ်ပြီးတော့စကားမပီတဲ့လူတွေဇစ္စမူကပုဂ္ဂိုလ်အလွန်ညာထိုင်းပြီးတော့ဆွန့်အားတဲ့လူတွေဇစ္စဇလပုဂ္ဂိုလ်မွေးကလေးကဝန်းတွင်ပါယူသွက်လာတဲ့လူတွေဇစ္ဆုံမတကပုဂ္ဂိုလ်တဲ့ပန်းဆုပ်ပြီးတော့ကာမဂုဏ်ခံစားရတဲ့သူတွေသူတို့ကိုယ်တိုင်ကတော့နော်ဒီကာမစိတ်ကမလာဘူးသူများပန်းဆုပ်ပြီးတော့မှကာမဂုဏ်ခံစားနိုင်တဲ့လူတွေအဲ့ဒါပန္တကဒီပန္တကကဘယ်တချောင်းငင်ကမအသက်ထည့်လိုက်တော့ပန်ဒုတ်လဲခေါ်တယ်နော်မြန်မာကတော့ပန်ဒုတ်ပန်ဒုတ်ဆိုတာအဲ့ဒါလိုပုံကိုယ်တွေပဲပြီးတော့ယောက်ျားနဲ့မိန်းမတွေနမိတ်အင်ကအစုံရှိသူတဲ့ဥပတော်ကြီးတဲ့ဗျအဲ့ဒါမွေးကလေးကယောက်ျားအင်ကလည်းပါတယ်မိန်းမအင်ကလည်းပါတယ်အဲ့တော့နော်ဥမာခန့်ငယ်ငယ်ကယောက်ျားအင်္ကာကမထင်ရှားဘူးမိန်းမအင်္ကာထင်ရှားရင်သူ့ကိုမိန်းမလို့သတ်မှတ်တယ်။ဟောနည်းနည်းကြီးလာတဲ့အခါကျတော့မှယောက်ျားအင်္ကာကထင်ရှားပြီးတော့မိန်းမအင်္ကာကတိမ်ပြီးတော့ပျောက်သွားတယ်ဗျာ။အဲ့တော့ယောက်ျားဖြစ်သွား။အဲ့တော့တလောတုံးကသတင်းစာထဲမှာပါပါတယ်။နော်ဆရာတို့လှိုင်းသားရဘက်ကထင်တယ်။အမျိုးသမီးတယောက်ကအမျိုးသားဖြစ်သွားပါတယ်။နော်ဓပ်ပုံနဲ့တကွအဲ့တော့ဆရာတို့မြန်မာပြည်မှာတာဖြစ်တာမဟုတ်တကဘာလုံးဖြစ်တာပါနော်ဒီလိုပုံကိုယ်တွေရှိတယ်အဲ့ဒါကံရဲ့စမ်းကျင်မှုပဲနောက်တခါပုံကိုယ်တူကတော့ယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်နော်အဲ့ဒီလိုပုံကိုယ်ကတော့နတ်ပုံလို့ခေါ်တယ်
mui gre yau cha inga le ma pa mai ma inga le ma pa da yau yau cha le ma ho mai ma le ma ho a da ko na poung ne bya no a da lo pauk ko le shi ba de pi lo tit tit ngo ngo drot tai pi lo saka pyo de lu de ma saka ma pi u no tru a tit ne tong pyo bu ga le tru a swae bi lo de ne sa di phi a da lo pyo de pauk ko de da man swae tu lo ai pauk ko de a lu zen ma mi de lu de ba be Eri Ludo di Lagang de Piro, O Austumarit Nabo, No Sharu Kabami Jima Shide Eri Nadi Eri Nadi Chega Bo, Minza, Tase, Asain, Taye, Blue, Bomazo, Na Cho Do di Lagang Kudala Wipe Upika Tanina Sine, Britani Tire, Ero, No Drodi Ahe Kudala Wipe, Upika Tanina, Sina Bridani Tilo, not Droga, Emmatan, Nyan Nere, Nyan Nebiro, Emna Sinate, Dadawari, Pinibari. Okay, now Namadunga, Rokama, Dugri Konobung Luma, Ayarana Pizondo, Suraga, Inga Sunde, Luri Nadiha, Emma Wipe, Say Shippa Nenega, Tababa Nebridani Tijare. E night, Maha Vipa, Jnana, Vipyo say, Leva and the God, the Baba and the Britan, the Tijare, Tihei Pogu de Garo, Maha Vipa, Jnana, Tamyo say, Leva and the God, the Baba and the Britan, the Tijabare. No, Piro Namaliga, Ruba Bhyamari, Britan, the Separe, Ruba Bhyamari, and the Paramazan, Tumbung Ramyadi, Ruba Patamazan, Vipa, Britan, the Tijare, Erodimasaru. No, di patama zan dung bung lu pita le. Ero, di pukuria lu bua dunga rupa wasra patama zan yaong atu bido. Eri zan kudu kan ye acu patama zan wipesi ne. No, di patama zan dung bung madruga da beritan di pijabare. Biro daka tasete, dudia zan dung bung piyama miadi ero di ma cilai ne yare. No, ziara ni ve cilai do. Ero dudya zan tong bong biamari gare dudya zan wipet signal le beritan di tinai ne tadya zan wipet signal le beritan di tinai ne ero saru adi beritan di sikuro zan ngawa yitwa ni ne saru piya thabare ero no di dudya zan yare ludiyo tadya zan yare ludiyo dudya zan bong ma be beritan di pshitya bare No, Dasharu Nauta Shimbame, Dibuni Guru Sharu Zan Liva Yitwa Nine, No, Da Popiare, Lutanigaro Sharu Pioro Piotabar. Edo Dudia Zan Yare Ludia, Dudia Zan Wipesine, Tadia Zan Yare Ludia, Tadia Zan Wipesine, Di Dudia Zan Dumbuma, Chijat. Tadia Zan Abidos, Duda Zan Yatare Ludia, Duda Zan Wipesine, Tadia Zan Dumbuma, Druga, Mwipuajabade, Pinsma Zan Yatare Ludigaro. Eri stuta zan konabo adinyata wihapu ne tuta wata ngabunduma mui pua jabare. Ke ero siaro gulo britani sikne no di bong name neneli kwe nere chango. Siaro samyana dia liza lima shimpia tabare. Samyana dia liza li alema rupa bhyama bhyama bongdego ami pe bong sobira. Rupa britani ne rupa bongdo I. Ami kwele niare, a jangare, rupa zanigo, Navatani, Livatani, ye twetani, namu shido chapare, era zeatima, sharu shimja tabare, zeaguchi, no lewe kolamgaro, zan ingari, pia tabare. Ke, wite, wizara, piti, duka, igagada, zan inga, nava, shide, zango, zangava, ye twani male, patama zanu kore. Zanliva yidwa nimale patama zanu kore. Tilo yaude bung uleve patama zambung lube kore. Ero di patama zan duegaro, webyamu, mashiku. Ke now de jam augusendo shadu vite pshude. Visara piti duka igagada zan inga liva shide zan. Tago ngava yidwa nima dudia zanu kolaide. Liva yidwa nima di zan mashiku. Ero eri zan ne patte de bong na mele mashigo. Now the jang augusen visara tapjo de. Piti duka egagada zan inga tumba shide zan.
ဇံငါးပါးရေအတွက်နေမှာတော့သူတတ္တယဇံလို့ခေါ်လိုက်တယ်ဇံလေးပါးရေအတွက်နေမှာတော့ဒုတိယဇံတဲ့ပြီးတော့သူတို့နော်ွယ်လွန်တဲ့အခါဖြစ်တဲ့ပုံကိုလည်းဒုတိယဇံပုံလို့ပဲခေါ်တယ်အဲ့ဒီမှာကွဲပြားမှုဖြစ်လာပါတယ်နော်ပထမဇံရပြီးလို့ဒုတိယဇံတက်တဲ့အခါမှာအဲ့ဒီမှာနော်နီးနှမျိုးနဲ့တက်လို့ရတယ်ဗျာညာနှုတ်တဲ့လူတွေတဲ့ ညာနှုတ်တဲ့လူကပထမဇန်နော်ဇန်အင်္ဂါ၅ပါးရှိတယ်ပထမဇန်ရပြီဒုတိယဇန်တက်ရင်သူကဝိတ္တသလုံးပဲအရင်ဖြုတ်နိုင်တယ်ဝိတ္တသလုံးဖြုတ်လိုက်တော့သူကဒုတိယဇန်ရောက်သွားတယ်နောက်မှဝိสารသလုံးထပ်ဖြုတ်တယ်ထပ်ဖြုတ်တော့သူကတတိယဇန်သူတို့ရဲ့တတိယဇန်ကပီတိဒုက္ခဧကဂရဇန်အင်္ဂါ၃ပါးပဲရှိပါတယ်ဟောညာထက်တဲ့လူတွေကြတော့တဲ့ဒီနော်ကောင်ကပထမဇန်ဇန်အင်္ဂါ၅ပါးရှိတဲ့အန
တပြိုင်တည်းဖြုတ်လိုက်တဲ့ခါကျတော့သူတို့ကနော်ဇန်ငါသုံးခုပဲကြံတော့တာပေါ့ပီတိဒုက္ခဧကဂရဒါဒုတိယရတဲ့ဇန်လို့သူတို့ကြတော့ဒုတိယဇန်ပဲခေါ်တာပေါ့ဗျာဒါကြောင့်လေးပါးနီးကဒုတိယဇန်ဒီ၅ပါးရည်တွက်နီးရဲ့တတိယဇန်နဲ့တော့မတူဘူးလားအေးဗျာနော်ဒါကျမ်းဂမ္မာကအဲ့ဒါလို2မျိုးပေါ်ပြထားရှားတို့ဖောက်တော့ရမှာနော်အဲ့ဒီယောဂီတော်တော်များများဇန်ဒီထူထောင်နိုင်ကြပါတယ်ပထမဇန်ရပြီးရင်နော်ဖောက်ဆရာတော်ကဝိတ္တဝိสารတပြိုင်နဲ့ဖြုတ်ဖို့နော်ညွန်ကြတာပဲနန်းနီလံပြပေးတယ်အကုံအာလုံလူလူပဲဝိတ္တဝိสารတပြိုင်နဲ့ဖြုတ်ပြီးတော့တက်သွားကြတယ်ဒါကြောင့်နော်ဒီဝိတ္တဝိสารတပြိုင်နဲ့ဖြုတ်တဲ့နီးဟာဒါအများစုအတွက်မှန်တယ်အဲ့တော့တယောက်တလီပဲကွန်ကညာတော်တော်လဲနှုတ်တဲ့လူတွေကြားမှာပဲဝိတ္တဝိสารမဖြုတ်နိုင်တော့ဝိတ္တအရင်ဖြုတ်ပြီးမှဝိสารဖြုတ်ဒါကြောင့်เนาะအများမှန်တဲ့ဟာကတော့၄ပါးရွတ်နေပဲဒါကြောင့်ရှားတို့ပฏิပတ်တိเนาะဒီကြည်စင်မှာရှားတို့เนาะဒီဟိုမှာဝိတုဒ္ဓိမတ်တို့ဘာတို့ရေးတဲ့ခါကျရင်ဒါ၄ပါးရွတ်နေပဲရှားတို့သုံးပါတယ်အဲ့တော့ဒါကအများစုဖြစ်တဲ့အတွက်ကြောင့်ဘုံနာမည်တွေကိုလည်း၄ပါးရွတ်နေအတိုင်းပဲနာမည်ပေးတယ်နော်အဲ့တော့ဆရာတို့အောက်ကိုဆင်းလိုက်ရင်နော်ပီတိဒုက္ခဧကဂရာကနေပီတိထပ်ပြုတ်လိုက်ဒုက္ခဧကဂရာဇံအင်္ဂါနောဘာရှိတဲ့ဇံဇံ၅ပါးရည်တွက်နေရတော့ဒုက္ခဇံ၄ပါးရည်တွက်နေရတော့တတ္တယဇံဟောသေလို့ရောက်တဲ့ပုံလဲတတ္တယဇံပုံလို့ပဲသတ်မှတ်ပါတယ်နောက်တခါဒုက္ခဖြုတ်ဥပိ္ပခာဧကဂရာဇံအင်္ဂါနောဘာရှိတဲ့ဇံ၅ပါးရည်တွက်နေရတော့ပင်စမဇံခေါ်တယ်၄ပါးရည်တွက်နေရဒုက္ခဇံနော်အဲ့တော့ရောက်သေးလို့ရောက်တဲ့ဘုံလဲဒုဋ္ဌဇံဘုံလို့ပဲခေါ်ပါတယ်။ဒါကြောင့်ဆရာတို့ဒီမှာဘုံနာမယ်တွေက၄ပါးရည်တွက်နေအတိုင်းပရမဇံ၃ဘုံ၊ဒုတိယဇံ၃ဘုံ၊တတိယဇံ၃ဘုံ၊ဒုဋ္ဌဇံ၇ဘုံလို့သူတို့သတ်မှတ်ပါတယ်။အဲ့တော့အဘိဓမ္မာမှာတော့ဆရာတို့ကဖြစ်တတ်ကြမြဇံတွေနော်ဒါပြချင်တဲ့အတွက်ကြောင့်ဒီဇံစိတ်တွေကိုတော့ဒါ၅ပါးရည်တွက်နေပဲပေါ်ပြထားပါတယ်။ဒါရောက်ဆရာတို့တတ္တယဇံရတဲ့လူကဒုတိယဇံနဲ့ညီလို့သိရင်ဒုတိယဇံဘုံမှာသွားဖြစ်ပါတယ်။ဒီသုဒ္ဓဇံရတဲ့လူကလည်းတတ္တယဇံနဲ့ညီလို့သိရင်တတ္တယဇံဘုံဖြစ်ပါတယ်။ပင်စမဇံရတဲ့လူကလည်းသုဒ္ဓဇံမှာသွားဖြစ်တာပေါ့ဗျာ။ကဲဒါလောက်ဆိုရင်တော့သဘောပေါက်ပါတယ်နော်။ပြီးတော့အဲ့ဒီ144ထိပ်မှာတော့အရူပ၄ဘုံပေါ့ဗျာ။အရူပ၄ဘုံကတော့ဆရာတို့နော်သူတို့အရူပဇံ၄ဇံ၄ပါပေါ့။ဒီကအရူပဇံ၄ပါဒီဇန်၄ပါးနာမည်အတိုင်းပဲအဲ့ဒီဘုံနာမည်တွေခေါ်ပါတယ်အရူပဇန်၄ပါးကနော်ဒီမှာပေးထားတဲ့နာမည်အတိုင်းပါပဲအဲ့တော့အာကာသနင်္စာယရဏဇန်ရတဲ့လူသိရင်အာကာသနင်္စာယရဏဝိပ္ပစိတ်နော်ကံရဲ့အကျိုးကဝိပ္ပစိတ်အဲ့ဒီစိတ်နဲ့ဒီဘုံမှာသွားပြီးတော့ဗျမာတွေဖြစ်ကြပါတယ်ဝိညာဉ်နင်္စာယရဏဇန်ရတဲ့လူဝိညာဉ်နင်္စာယရဏဝိပ္ပစိတ်နဲ့ဒီဘုံမှာသွားဖြစ်မယ်အာကိဉ္စညာယရဏဇန်ရတဲ့လူအာကိဉ္စညာယနာဝိပ္ပစိတ်နဲ့ဒီဘုံမှာဖြစ်မယ်နေဝတင်ညာနာတင်ညာဇံရတဲ့လူကနေဝတင်ညာနာတင်ညာယနာဝိပ္ပစိတ်နဲ့ဒီဇံမှာသွားဖြစ်ပါတယ်အဲ့တော့ဆရာတို့ဒီဘုံအသီးသီးမှာဖြစ်ကြတဲ့တရားတွေဘာစိတ်နဲ့ပြိဿနေတည်တယ်ဆိုဆရာတို့မပြောနိုင်ဘူးလားဒီဗျာနော်ဒါဆရာတို့ကံကနေပြီးတော့ဝိပ္ပစိတ်ကနေတစ်စိတ်ဒီဗျမာတွေနော်ဘဝအမျိုးမျိုးတွေဖြစ်အောင်ဖန်တီးပေးထားတာအဲ့တော့အဲ့လိုဖန်တီးပေးတဲ့အခါမှာနော်ဒီကံကသူ့ရဲ့အကျိုးကတော့ဓာတ်ရိုက်အကျိုးကတော့ဝိပ္ပစိတ်ပဲဝိပ္ပစိတ်ဖြစ်လာရင်ရှင်ဘက်စိတ်တိတ်တပြားလေးဖြစ်တာပဲ
အဲ့တော့ဝိပဿိတ်စေတသိက်တွေဒါဖြစ်ပြီးဆိုရင်ဒါနံခန္ဓာ၄ပါးဖြစ်ပြီလို့ခေါ်တယ်။နော်ပြီးတော့မှရုပ်ပါတခါလည်းဖြစ်စေတာ။ကံကကမ္မဇရုပ်ကိုလည်းဖြစ်စေတယ်။ဖြစ်စေရတဲ့ခါကျတော့ဒါရုပ်ပါပါသောနံရုပ်အစုံဖြစ်သွားပြီပေါ့ဗျာ။ဒါခန္ဓာ၅ပါးဆိုရင်အဲ့ဒါဘဝတစ်ခုပဲ။ဒါရင်မကဘူး။အဲ့ဒီနတ်ဘုံတွေ၊ဗြဟ္မဘုံတွေပြီးတော့ငရဲဘုံကနော်အဲ့ဒီကကုန်းကဒီဟိုမနေ့ကဆရာတို့ပြောသွားတဲ့နော်ဥမာဆရာတို့မစင်ပင်ဘုတ်ငရဲပြာဘူးငရဲနော်လက်ပန်တော်ငရဲပြီးတော့ကြိမ်ပိုက်ချောင်းငရဲစတဲ့အဲ့ဓာတွေကလည်းကံစွန့်ကြောက်တော့ဖြစ်တာပဲတဲ့ဗျာကို့ကံကနေကို့တော့ဖန်တီးပေးလိုက်တာနော်အဲ့တော့ဓာတွေကကံကနေဆောင်ရွက်ပေးတယ်လို့ဆရာတို့တလူသိရပါတယ်ကဲပြီးရင်ဆရာတို့ပရိသတ်တွေတီဘုံ၄မျိုးအဲ့ဒါလည်းစိတ်ဝင်စားစရာကောင်းတယ်ဗျာအဲ့တော့အန္တဇပရိသန္တိဥခွန်တွင်မှာပရိသန္တိတည်တယ်တဲ့အဲ့တော့ကြက်ငှက်ပဲတွေပေါ့ဇလာဘုဇပရိသန္တိသအိမ်အတွင်းမှာပရိသန္တိတည်တယ်လူပါတယ်ခွေးတွေကြောင်နေနွားတွေနော်ဒါသအိမ်အတွင်းမှာပရိသန္တိတည်ကြတယ်နံပါတ်3ကတော့တန်တိတဇပရိသန္တိသအပေါ်မှာတည်တည်တင်ကလေးတော့ထည့်ပေးလိုက်ပါနော်တန်တိတဇပရိသန္တိတိခေါင်တတိပန်းပွေရှွညွန်စသည်တို့မှာပရိသန္တိတည်တယ်တဲ့အဲ့တော့ဆရာတို့တိခေါင်မှာပရိသန္တိတည်တဲ့နမူနာတဦးကတော့ပုဂ္ဂိုလ်တဦးကတော့ဝေလူဝတိမိပြားဖြစ်ပါတယ်နော်ဝေလူဝတိအဲ့ဒီမျိုးသမီးကသူကဝါအခေါင်မှာဖြစ်တယ်ဗျာဆရာတို့ရဲ့တမိုင်းနော်တမိုင်းမှာမြန်မာတမိုင်းမှာအဲ့ဒီဝေလူဝတိမျိုးသမီးဆိုတာနော်သူကထင်ရှားရှိခဲ့ပါတယ်အဲ့တော့ဝါခေါင်းကနေထွက်လာတာတဲ့ဗျာပြီးတော့မေလမှုကတော့လူမှုသီးကနေဖြစ်တယ်လို့တလူနော်ရှိပါတယ်ပြီးတော့ဆရာတို့အဲ့ဒီပန်းပွေရှွညုံစသည်မှာဖြစ်တာကဥမာရေဆက်ဆက်ရှိတဲ့နေရာမှာခြင်တွေကဥတာပဲခြင်တွေဥလိုက်ပြီးခြင်ဥကိုဆရာတို့မမြင်ရဘူးအဲ့ဒီကနေပေါက်တော့ပိုးလောက်လန်းနေဆရာတို့မြင်တယ်အဲ့ဒီကနေနော်ခြင်တွေဖြစ်သွားတယ်ရင်ကောင်းနေအညီဟောက်တယ်နော်အညီဟောက်အပုတ်တိုးတွေမှာတို့ကတကားတွေဥတွေဥချတယ်တို့ဥကကြက်ဥနှဲ့ဥတို့လို့ဥအကာမပါဘူးเนาะအဖြူပတ်ကလေးပဲအဲ့ဒီကနေလောက်ကောင်လေးပောက်ပြီးတော့အဲ့ဒီကနေရင်ကောင်လေးဖြစ်သွားဖားတော်ဝါဆိုနေဒီတိုင်းပဲရေရှိတဲ့နေရာမှာဖားမကဥချလိုက်ရင်အဲ့တော့ဒီဖားတို့ငါးတို့ကတခါကဥ3000လောက်ဥတာပြာเนาะဒါတော့ဒီတော်ဝါတွေအပေပုံမှာကတော်ဝါတွေကအများကြီးအများကြီးဖြစ်နေတာเนาะဆရာတို့လူကဒီတကြိမ်မှာစဉ်များသောဖြစ်စဉ်တယောက်ပဲပြိတန်တွေညီချပြီးတော့เนาะမိခင်တယောက်စဉ်နဲ့ဒါသာသမီ4ယောက်5ယောက်စသည်ဖြစ်ပေါ့မဟုတ်ဘူး9တွေပဇွန်နေเนาะဖားရအဲ့ဒါဖားမတခါဥယင်เนาะဥ3000လောက်ဥတာဗျာဖားတီကအဲ့ဒီပုံမှာတုတ်သွေးဖြန်းပေးလိုက်တယ်အဲ့တော့ဒီရေမှာပဲရှားတို့မမြင်ဘူးပြီးတော့မှပောက်ခံကြီးကြတော့ဖားဥတွေရှားတို့เนาะအင်ဂျီမှာဖောက်ဆွဲတယ်လို့ပြောတာအမင်းပတ်ကလေးတွေနဲ့ဒီဆရာတို့ကြည့်လိုက်တာဦးစည်းလို့ဒီမြောင်းနေမှာတွေ့ရပါတယ်အဲဒီကမှပောက်လာတဲ့ခါကျတော့ဖားတစ်ပိုင်းငါးတစ်ပိုင်းပြီးတော့မှသူကဖားဖြစ်ကြတယ်အဲ့တော့ဒီသရဝါဒီအာလုံးဒီဆရာတို့တန်တိတဇပရိသန္တိပဲပြီးတော့မှနံပါတ်၄ဥပပပရိသန္တိအရွယ်ရောက်ပြီးတဲ့ကိုဖြစ်ကောင်းကင်ကနေခုံပြန်လာတယ်လို့ဘွားကနေအထင်ရှားဖြစ်တယ်တဲ့အဲ့ဒါနော်အဲ့ဒီဥပပပရိသန္တိအမနန်စူဇန်သိပ္ပံပညာရှင်တွေမသိသေးဘူး။နော်ဒီဥပပပရိသန္တိဖြစ်တာ။အဲတော့မနေ့ကရှာပြောတယ်လာရှိုးကရေပူဇန်းထဲမှာနော်။တလောက်ပူနေတဲ့ရေမှာငါးတွေအများကြီးဖြစ်လာတာ။ဒီငါးတွေဘယ်လိုလုံးစဖြစ်မလဲ။အဲဒါဥပပပဲ။နော်ဒါကံစွမ်းကြောက်တွေမှာဥပပပဲ။ဟိုမှာငရဲသားတွေကတန်ရေပူအိုးထဲမှာတွားပြီးတော့တခါတည်းဘွားနဲ့ဖြစ်တာ။ဒါလည်းဥပပပဲပေါ့ဗျာ။နော်ရှာတို့ဖရားလက်ထက်တုန်းကတော့တိတ်တာမထေးတဲ့နှမလှူလိုက်တဲ့သင်္ကန်းကိုအဲ့ဒါကိုသူကနော်ဆွဲပြီးတော့ပြန်လွန်တဲ့အခါအဲ့ဒီသင်္ကန်းမှာတန်းသွားဖြစ်တယ်ဗျာဒါနော်ဒီတရိတ်ဆန်နေလဲပဲဥပပအနေနဲ့ဖြစ်တာပဲကိုကငားတွေတန်းတွေပြီးတော့ဖရာလက်ထက်မှာပဲနော်ဝေသာလီမှာအင်မနာနာမေကြီးတဲ့မျိုးသမီးအမ္ဘပါလီတဲ့ဗျာအင်မနာလှတာအင်မနာနော်သူအင်မနာလှတဲ့မျိုးသမီးအဲ့ဒါလိတ်စွေမင်းရဲ့တရက်ဥယင်မှာတရက်ပင်ကွာကြာမှာ16နှစ်သမီးပြိုရွယ်တခါတည်းဘွားကနေဖြစ်တယ်ဗျာเนาะဒါကြောင့်ဓာရီကတော့เนาะရှိနေတယ်ဆရာတို့ကမသိဘူးပေါ့ဗျာเนาะခွန်ကလို့
တခါရဲဒီကိုအိမ်မာဒီနော်ဒီအိမ်မြောင်းနေလို့စသည်ဖြင့်တန်းနေလို့ဘွားကနေလာဖြင့်ရှာတို့ပဲသိမှာတာဥပပပရိဒန်တွေဖြစ်နေတယ်ဆိုတဲ့ဟာပြီးတဲ့ခါကျတော့နော်ရှာတို့နောက်မအောင်မှာပြောပါဦးမယ်ဥပပပရိဒန်တွေနဲ့ဖြစ်တဲ့တော်ရယ်အများကြီးပါအဲ့တော့မှတ်ချက်ကအန္တဇပရိဒန်တွေနဲ့ဇလာဘူဇပရိဒန်တွေကိုပေါင်းပြီးတော့တဲ့ဂဗ္ဗတေယကပရိဒန်တွေလို့လဲခေါ်ပါတယ်တဲ့အဓိပ္ပာယ်
သံတွေ၃မျိုးဖြစ်သွားမှာပေါ့အဲ့တော့အဲ့ဒီ၄မျိုးနော်ဒီ၄မျိုးကိုအောက်မှာဆရာတို့အသုံးချတဲ့အနေနဲ့ဒါ application ပေါ့ဗျဘုံသားနဲ့ပရိသန်တွေဆိုပြီးတော့ပြီးထားတယ်ငရဲသားတို့ဒီဥပပပရိသန်တွေတပါးဒီဖြစ်ဖြစ်ကြတယ်ဒါကြောင့်သေလို့ငရဲပုံမှာသွားဖြစ်ရင်နော်အမေဖေမရှိဘူးဥပပပရိသန်တွေပဲကိုငါတခါရဲနော်ကိုကအညင်းစဲခံရတဲ့အချိန်တွေတခါရဲရောက်သွားတာပဲပြီးတော့တခါပြိဋ္ဌာန်နဲ့အသူရကယ်တို့ဒီဇလာဘူးဇဥပပပရိသဏီနှစ်ပါးလုံးနဲ့ဖြစ်နိုင်တယ်တဲ့အဲ့ဒီပြိဋ္ဌာအသူရကယ်အသူရကယ်ဆိုတာလည်းပြိဋ္ဌာအကြီးစားပဲအဲ့တော့အဲ့ဒီပြိဋ္ဌာတွေအသူရကယ်တွေကလည်းပဲသူတို့ဒီငရဲတွေကလည်းဥပပပြိဋ္ဌာအသူရကယ်တွေကလည်းဥပပနဲ့ဇလာဘူးဇနှစ်မျိုးလုံးဖြစ်တယ်ဗျာအဲ့တော့သေတာနဲ့တချို့ကသစီတွေဖြစ်တာနော်သစီတွေဖြစ်သွားတော့တို့ကခြေတန်းတွေဘာတွေပေးတာမျိုးရှိတယ်နော်မီးတွေကိုတို့ကဖြည့်လိုက်တယ်ဆိုတဲ့သဘောမျိုးပေါ့လေအဲ့တော့ကိုထင်မမြင်ရတော့လဲပဲတို့ကတို့ရှိနေတယ်ဆိုတာတချို့ကအဲ့ဒါလို့နော်တို့ကပေးတယ်ဖရာလက်ထက်ကပြိဋ္ဌာအမိတယောက်တဲ့ခလေးနှစ်ယောက်ကိုလက်တွဲပြီးတော့ပြိဋ္ဌာဆိုတော့ထမင်းအစနဲ့ထမင်းလုံးနော်ဟင်းလုံးစသည်ဖြစ်ဒါလေးတွေလိုက်ပြီးတော့ရှာစားတာအဲ့လိုရှာစားရင်းနဲ့ဖရာတရားဟောတာမြင်တော့တဲ့ပိဋ္ဌာအမေကတရားနာတယ်ခလေးတွေအနားမှာဆိုတော့စူညာနေတာဗောလေခလေးတွေဆိုတော့အဲ့တော့အမေကပြောတယ်တဲ့ဟဲ့သားတို့သမီးတို့နော်မစူညာနဲ့အမေတရားနာနေတယ်တဲ့ဒါကြောင့်အမေကတရားနာနာနိုင်တယ်ဆိုတော့ဒါပိဋ္ဌာတွေလည်းပဲကုသိုလ်စိတ်တွေဖြစ်တာဗောဗျာနော်ကုသိုလ်စိတ်တွေဖြစ်နိုင်ပြီးတော့ဆရာတို့ပိဋကသုံးပုံမှာပေတဝတ္ထုဆိုတဲ့ဟာတွေနော်ဒီပိဋ္ဌာတွေအကြောင်းဟောထားတာတွေရှိတယ်အဲ့ဒါဘယ်သူဟောတယ်လဲဆိုရင်များသောဖြစ်စဉ်ရှင်မာမောက္ကလံပြာသူကတကောဤတည်းရှင်ဆိုပိဋ္ဌာပုံတို့ငရဲပုံတို့ဟိုနတ်ပြည်တို့ခဏခဏသွားဘာသွားလုပ်တယ်လဲဆိုရင်အင်တာဗျူးသွားလုပ်တယ်ဗျာအဲ့တော့ပြိဋ္ဌာပုံရောက်သွားရင်ဟာခင်များတို့ကဘာတွေလှုပ်ထားလို့ဒီလောက်ဆင်းရဲဒုက္ခတွေရောက်နေတယ်လေအဲ့ဒါဟာကျွန်တော်တို့ကဒီမကောင်းမှုတွေလုပ်ခဲ့လို့နော်ဒီလိုခံစားရတယ်အဲ့ဒါ तू ကလူပြည်မှာပြန်ပြန်ဟောတယ်အဲ့တော့အဲ့ဒီပေတဝတ္ထုတစ်ခုမှာမျိုးသားတစ်ယောက်ကမိန်းမနှစ်ယောက်ယူထားတယ်မယင်ငယ်ကအသက်လက်ငယ်တွေလှလဲလှတယ်ဆိုတော့ဒီမျိုးသားဒီမယင်ငယ်ကိုပို့ပြီးတော့ဂယုစိုက်တယ်အဲ့တော့မယားကြီးကအဲ့ဒါမကြည်နှက်တဲ့အခါဒီမယင်ငယ်ရဲ့အဝတ်စားလှလှတွေအလှပြင်တဲ့ပစ္စည်းတွေ तू ကခိုးခိုးယူလိုက်တယ်အလှမပြင်းနိုင်သူယောက်ျားသူ့ကိုတိတ်အာယုံမဆိုင်အောင်ဆိုတဲ့ရွယ်ချက်နဲ့ဒါပေမဲ့ယောက်ျားကတော့ဒီအမျိုးသမီးကိုပဲပူပြီးတော့အာယုံဆိုင်နေတော့အဲ့ဒီအမျိုးသမီးကြီးကစိတ်ဆိုးပြီးတော့တညမာတဲ့အဲ့ဒီမယင်ငယ်ရဲ့အိယာပေါ်မှာခွေးလျားမှုတ်ပြီးဖြူထားအဲ့တဲ့ခါကျတော့တကိုယ်လုံးရာရာမလို့ဖူးကျိတ်တွေပေါ်ပြီးတော့အော်ငူရတယ်တဲ့အဲ့ဒါလို့နည်းနည်းမကောင်းနေလုံမိတဲ့နော်ဒီမယင်ကြီးကအသက်မရှိဘူးတေတော့အဲ့ဒါပြိတာဖြစ်တယ်ဗျာနော်ပြိတာဖြစ်မှမလို့လို့သိရတယ်လေအဲ့ဒီမယင်ငယ်ရေချိုးနေတဲ့တညနေမှာသူကိုထင်ပြတာနော်ကိုထင်ပြရင်ဒီပြိတာတွေဆရာတို့မမြင်ရတာကောင်းတယ်ဗျဒါလေဆရာတို့ကမမြင်အပ်လို့မမြင်အောင်တဘာဝကလည်းဖန်တီးပြထားတာပဲမြင်ရရင်ဆရာတို့ကထိတ်လာတော့မှကြောက်တော့မှအဲ့တော့နော်သူတို့ကလူပုံတရံလူရှိတယ်ဆိုပေမဲ့မျက်စိတစ်လုံးကဟိုဘက်တစ်လုံးကဟိုဘက်နှာခေါင်းကဒီဘက်ရွယ်ပါးစပ်ကဟိုဘက်ရွယ်လက်ကဒီဘက်ခွင်ခြေတော့ဟိုဘက်ခွင်စသည်ဖြင့်မြင်လိုက်ရင်ကြောက်စရာကြီးဗျာသူတို့ကခြောက်ဖို့မလိုဘူးသူတို့ကိုယ်ကကြောက်စရာကြီးဖြစ်နေတာနော်သူတို့ကတချို့ကအဲ့လိုတကူးရှိတော့ကိုထင်ပြနိုင်တာဒီမျိုးသမီးကိုထင်ပြလိုက်တော့အင်ကြီးဝတ်စားမရှိဘူးနော်ပိန်ချုံပြီးတော့ရိုးနေအကြီးပဲတကူးလုံးကလည်းပဲအဖုချိတ်တွေအနာကြီးတွေကတချွဲချွဲနေအဲ့တော့မင်းငယ်ဟာထိတ်လာပဲတော့နော်မိမျောမလို့ဖြစ်သွားတော့အဲ့တော့ तू ကနော်ခေါ်တယ်တဲ့ညီမညီမမကြောက်နဲ့မကြောက်နဲ့မမပါမမပါနော်မမအင်မတန်ဆင်းရဲဒုက္ခရောက်နေလို့ကုညီလာတောင်းတာတဲ့
မင်းရဲ့အင်ကြီးလှလာတွေငါနော်ခိုးထားတယ်ငါမှာဘာဝတ်စားမှမရှိပြီးတော့ငါမှာစားစရာလည်းမရှိငါငတ်ပြတ်နေတာကြာပြီဒါကြောင့်နော်ဒီဖရားနဲ့တန်ဃာတွေကိုစွန့်လှူပေးပါသင်္ကန်းလှူပြီးတော့ငါ့ကိုအမျှဝေပါတဲ့အဲ့တော့တို့ကအဲ့ဒီပြိတ္တာတွေရှားတို့ကနော်ဒီလိုကိုထင်ပြရင်များသောဖြစ်ဆိုရင်တို့ကအဲ့ဒါလိုအမျှတန်လှူခြင်းလို့နော်ရှာတို့ကြောက်ဖို့မလို့ဆရာတို့မကြောက်ရင်ဆရာတို့တို့ဘာမှမလုပ်နိုင်ဘူး။ तू ကြောက်ရင်စိတ်ရဲ့ဆွမ်းအာနေသွားတယ်ဗျာ။အဲ့လိုအာနေရင်တချို့ကတို့ကဝင်ဖူးတတ်တယ်။နော်ဝင်ဖူးတတ်တယ်ဆိုတော့ကိုကမကြောက်ပဲနဲ့ဟာငါကုသိုလ်လုပ်ထားတယ်အမြန်အမြန်ပြေးပြေးတယ်။နော်မင်းတာတို့ခေါ်ကဲမင်းမင်းလမ်းမင်းသွား။ပြီးတော့ဖရာကုံတော့ကိုကရွတ်အောင်မှာပေါ့ဗျာ။တန်ဘုဒ္ဓေရန်တန်ဘုဒ္ဓေတွေရွတ်အောင်မှာပေါ့။နော်ကိုကိုတာကစီးတာမှာတတော်မှာကိုကိုတို့ကဒုက္ခမပေးနိုင်ဘူးပေါ့။ဒါကြောင့်အဲ့ဒီပြိတ္တာတွေသူတကယ်တွေကဥပပပရိသန်နေရောနော်ဒီဇလာဘုဇာရောဖြစ်တယ်လို့ဆရာတို့သိရပါတယ်။နောက်ဒီကြောင့်အောက်ကတရိษံတို့ဒီအန္တဇဇလာဘုဇာတန်ဒီရဇဥပပဟု၍ပရိသန်နေ၄ပါးလုံးဖြစ်ပါတယ်တဲ့အဲ့တော့အန္တဇကောင်ကကျက်ခက်ပဲတွေဇလာဘုဇာနော်ခွေးတွေကြောင်းတွေတန်ဒီရဇကကောင်ကအချင်းတွေယင်တွေနော်ဒီဖားတွေဥပပပရိသန်နေကောင်ကတော့ဆရာနော်ဒီဟိုယေဘူးစမ်းတဲ့ငားတွေနော်ဒါဥပပပရိသန်တွေပဲဒါတော့ရှာတို့ဒီကဘာပေါ်မှာနော်တရိษံတွေဘယ်လိုလုပ်စဖြစ်လာသလဲအဲ့တော့သိပ္ပံကတော့တို့ကတော့နော်ဒီဥပပမသိပဲကိုမသိတော့တို့တွေ့ရတဲ့အထောက်ထားတွေအရာပေါ့တို့ကပင်လေကြီးကနေပြီးတော့နော်ပင်လေကြီးကနေပြီးတော့ဆဲတစ်ခုတည်းရှိတဲ့အမီးပါยีตรวาสะဖြစ်တယ်ပြီးတော့မှဆဲနှစ်ခုဆဲလေးခုဆဲရှစ်ခုဆိုတော့တို့အစစ်စစ်တိုးတက်ပြီးတော့เนาะဒီยีတรวาတွေဖြစ်ပြီးမှยีတစ်ပိုင်းကုံတစ်ပိုင်းပြီးတော့မှကုံတรวาပြီးတော့မှငှက်တรวาပြီးတော့မှနှုတ်တိုက်တဲ့တรวาတဲ့တို့ကတို့เนาะတို့ကဒါကတို့တွေ့ရတဲ့အထောက်ထားရတို့ကတင်ပြကြတော့ဗောဗျာဒါပေမဲ့အဲ့ဒီတို့ကဘာပေါ်မှာเนาะဒီတรวาတွေဘယ်လိုလုံးစဖြစ်တယ်ဆိုတာကတော့တို့ကနေ့အထိတို့ကသက်တည်ပြလို့မရပါဘူးအဲ့တော့ဂုံကတို့ထင်တာပင်လေသမုတ်တရားကြီးเนาะအဲဒီကနေတက်ရှိစဖြစ်တယ်ဆိုတော့တို့ကစမ်းကြည့်တယ်ကဲတို့ကဘာဦးချိန်ကတော့เนาะအပူချိန်ကပြင်းမယ်ဖိကားကဘလောက်ရှိမယ်အဲဒီမှာထားတော့တခါလေတို့เนาะဖွေးတယ်ပင်လေကြီးကိုအဲ့တော့ဘာတက်ရှိတော်မှမဖြစ်ဘူးပရိုတင်းတော့ဖြစ်လာတယ်ဗျာเนาะပရိုတင်းအစ်စ်လောက်တော့ဖြစ်လာတယ်တဲ့ဒါတော့တို့ကเนาะတော့မရှင်းနိုင်ဘူးအဲ့တော့ဆရာတို့ဒီဖန်ဆင်းရှင်တွေကတော့တို့ကတော့အပိုင်ပြောတော့ပေါ့နော်ဖရာတခင်ဖန်ဆင်းလို့ဒါတွေဖြစ်တယ်အဲ့တော့ဖရာတခင်ဖန်ဆင်းလို့ဖြစ်တယ်ဆိုတာကတော့နော်တို့ကတော့ပြောတာတော့တကယ်ဟိုဟိတ်ဟန်နဲ့ပြီးတော့တို့ကျမ်းစာကိုတို့ကရေးပြီးတော့ဒီကျမ်းစာလည်းဖရာတခင်ကလမ်းညွှန်ပြီးတော့တော့ဒါက inspiration ပေးပြီးတော့ရေးတာတို့ပြောပြီးတော့အဲ့တို့ရေးတဲ့ဟာတွေဟာနော်အခုဆရာတို့ခက်ကတက်လာတဲ့အခါတို့ရေးထားတဲ့ဟာတွေမမှန်ဘူးဆိုတာတွေ့ရတယ်ဗျာ။နော်တို့ရေးထားတာတွေမမှန်ဘူးဗျာ။အဲ့တော့နော်အဲ့တော့ဘလောက်မမှန်တယ်လဲဆရာတို့ဒီအင်္ဂလိပ်နော်ဒီတမိုင်းပညာရှင်တူကသူကဘာပြောလဲဆိုတော့ငါတို့ရဲ့တမကျန်းစာဖတ်လိုက်တဲ့အခါမှာလွန်ခဲ့တဲ့နှစ်6000ကဖရာသခင်ကကဘာမီကြီးကိုရောသက်ရှိတော်အားလုံးကိုရောဖန်ဆင်းတယ်လို့ပြောတယ်တဲ့အဲ့ဒါလို့ဖန်ဆင်းတာလဲခொနှစ်ရက်အတွင်းအကုန်ဖန်ဆင်းတာခொနှစ်ရက်အတွင်းအကုန်ဖန်ဆင်းတာလို့ပြောတယ်ဟောကျွန်တော်တို့ဘူမိပေဒလိလာတဲ့အခါဒီကဘာမြေကြီးဖြစ်ပြီးတော့နော်ဖြစ်တဲ့အခါမှာတခါတဲ့အကြီးပျော်နေတဲ့နော်ဒီအကြီးပျော်နေတဲ့ဒီအကောင့်ထဲဒါလို့ရှိနေတာကအဲ့ဒါတစားစားလေးအီးဖို့ဆိုတဲ့ဟာနှစ်သန်းပေါင်းမြောက်များစွာကြာတယ်ဆိုတော့ကျွန်တော်လေ့လာရတယ်ဒီတရိษံတွေဖြစ်လာတာလည်းပဲနော်တခါတည်းနှစ်သန်းပေါင်းမြောက်များစွာကြာပြီးတော့မှဥမာကဘာမီကြီးဆိုရင်နှစ်သန်းပေါင်း4600ရှိသွားပါပြီသူတို့တမချန်းစာမှာလွန်ခဲ့တဲ့နှစ်6000ကဖန်ဆင်းတယ်ဆိုတာအများကြီးဝေးနေတာပြီးတော့ဒီတော်ဝါတွေအားလုံးကလည်းနှစ်6000ကနေဖြစ်တယ်ဆိုရတဲ့ဟာတွေကအခုကြာတော့ဒါမမှန်ဘူးဆိုတာတွေ့နေရပြီไดโนเสาร์เนี่ยลงได้เนี่ยตันบอง300จออ่ะผิดท่าล่ะเปียเนาะโหปรมอมีบารุบารุก็ตัวผิดท่าเนี่ยตันบอง1000ฉี่ไปแล้วผิดท่าล่ะพี่รอหลูเยเนาะเต็ดจ้วนอดิจောက်ผิดยกจ้วนดิเอ้อล่ะจิไล่တော့เลยหลูเยเต็ดดั้งก็เลยเนี่ย
တန်ကျော်ဒါရီရဒီဆရာတို့ရဲ့မြောက်ဒီမြန်မာပြည်ထက်ပိုင်းမှာတော့မှလွန်ခဲ့တဲ့နှစ်တန်း40ကကြောက်ဖြစ်ရုပ်ကျွင်းတွေတွေ့ရတယ်လို့ဒါထောက်ထားတာတွေ့တယ်လို့ပြောတာကိုအဲ့ဒါနဲ့ဆိုရင်သိကွာနေတာပေါ့ဗျာနော်ဒါကြောင့်အဲ့ဒီတမိုင်းပညာရှင်ကဒီလိုတွေ့ရတဲ့အတွက်ကြောင့်တဲ့ကျွန်တော်တို့ရဲ့တမန်ကျမ်းစာကို our holy book နော် how can we believe our holy book တဲ့ကျွန်တော်တို့ရဲ့တမန်ကျမ်းစာကျွန်တော်တို့ဘယ်လိုယုံကြည်ရပါမလဲတဲ့နော်တော့သူတို့ပြောတာလည်းမမှန်ဘူးပြီးတော့ဖရာသခင်နော်ရှိတယ်လို့သူတို့ကအထောက်ထားပြီးပြနော်ထောက်ထားပြတဲ့ဟာအလုံးကလည်းမမှန်ဘူးဆိုတာစာဥတ္တဆရာတွေ့ရတယ်ဗျဒီစာဥရေးတဲ့လူဟာလည်းပဲတကယ်နော်ဒီတမန်ကျမ်းစာကိုသာသင်ပြခဲ့တဲ့ပုဂ္ဂိုလ်တယောက်ပဲဗျပြီးတော့သိပ္ပံပညာလဲသူကအင်မတန်တက်ကြွတဲ့ပုဂ္ဂိုလ်ဗျာသူရေးလိုက်တဲ့စာအုပ်ဆရာဟိုဩစတြေးလျ1981မှာဆရာသွားတော့ငါနော်အဲ့ဒီကယုဒယာဘုန်းကြီးကျောင်းမှာတွေ့လိုက်ရတယ် The Supreme Science of the Buddha အဲ့တော့နော်ဒီရေးတဲ့ပုဂ္ဂိုလ်ကအက်ဂတန်ဆိုတဲ့ပုဂ္ဂိုလ်ရေးထားဆရာသိတဲ့ဘောကြလို့အဲ့ဒါဆရာဖိုတိုစတက်ယူလိုက်တယ်ပြီးတော့မှဆရာဘာသာပြန်ပြီးတော့အဲ့ဒါထွက်နေပါတယ်နော်အဲ့တော့ဒါလေးရိုက်ဖိရတာလည်းပဲဆရာတော်ဝန်တာပါတယ်ဆရာနှစ်ပါးသာလို့အင်္ဂလိပ်ရောနော်မြန်မာလိုရောဆရာပြန်ပြီးထားပါတယ်ဘာဖြစ်လို့လဲဆိုရင်ဒါနော်ဆရာဟာဆရာရေးတာမဟုတ်ဘူးသူတို့ရေးတဲ့ဟာကိုဒီမှာဓာတ်ရိုက်ပါတာပြန်ပြီးတယ်ဆိုတာဒါသိစေခြင်းလို့အဲ့ဒါဆရာကတော့သိပ္ပံနေလွန်ဗုဒ္ဓဘာသာဖတ်ကြည့်လိုက်ပါနော်ဖတ်ကြည့်လိုက်ပါဒါဆရာတို့ကအခုကဖန်ဆင်းရှင်ယုံကြည်တဲ့ဘာသာတွေအများကြီးအဲ့တော့တို့ပြောတယ်တို့ဖရာသခင်ကမတူကြဘူးเนาะအဲ့တော့ພັນຊင်းရှင်ရှိခဲ့တာမှန်ရင်ພັນຊင်းရှင်တူဦးပဲဖြစ်ရမှာမဟုတ်ဘူးလားအဲ့တော့ພັນຊင်းရှင်ရဲ့အများကြီးဆိုတော့ဘယ်သူကພັນຊင်းရှင်လဲလို့ပြောဖို့ဆိုတာကเนาะဒါကတော်တော်မလွယ်တဲ့ကိစ္စပဲအဲ့တော့ဗုဒ္ဓေပြောတာသိကောင်းเนาะအဲ့ဒီဗုဒ္ဓေဆိုတာကဆရာတို့เนาะပြင်သစ်တွေးခေါ်ရှင်ကြီးအဲ့တော့ဗုဒ္ဓေပြောလိုက်တဲ့ဟာကGod is the most beautiful creation of man. ဖရာသခင်ဆိုတာနော်လူတွေရဲ့အလှဆုံးတီထွင်မှုဖြစ်ပါတယ်အဲ့ဒါအခုခေတ်ကတော့အဲ့ဒါကိုလက်ခံပါတယ်နော်အဲ့ဒါလက်ခံပါတယ်ဆရာရဲ့ဟိုတင်းထဲမှာအခုထွက်လာပါလိမ့်မယ်နော်အဲ့ဒီတိတ်နော်မပါတယ်လေဖန်ဆင်းရှင်နော်ဘဝဖန်တီးရှင်ကံတရားဆိုတဲ့စာအုပ်ဆရာဒါတွေအသေးစိတ်ဆရာပြောထားပါတယ်အထောက်ထားတွေအများကြီးဆရာပေးထားပါတယ်နော်ဒါဆရာတို့ဗုဒ္ဓဘာသာကမှန်မှန်ကန်ကန်ပြောနိုင်တယ်ဗျာကျန်တဲ့လူတွေပြောတယ်မှန်မှန်မှုသိပ္ပံပညာလေးဒါအဖြေရှာလို့မရအဲ့တော့နော်ဒီကဘာမှာစပြီးတော့ဖြစ်လာတဲ့ဟာဗုဒ္ဓဘာသာဥပပပရိဒဏ်နေနဲ့ဖြစ်တာအခုဆရာတို့မြင်လိုက်တယ်နော်ငရဲ